စစ်ဆိုးရလက်ထက်ကထောင်သွင်းချင်းချခံခဲ့ရပူတဲ့နိုင်ငံရေးအကျဉ်းသားဟောင်းတချို့ဟာကိုဗစ်ကာလအထိကွာရန်တင်းစင်တာတွေမှာနေထိုင်နေကြတဲ့သူတွေရဲ့စိတ်ကျန်းမာရေးအတွက်လိုက်လံအားပေးနေကြပါတယ်။မိသားစုတွေတကွဲတပြားစီဖြစ်ပြီးမတိကျမှုတွေနဲ့တိကျခွဲခြားခံရတဲ့အခြေအနေမှာစိတ်ဖိစီးနေကြသူတွေအတွက်တိုင်ပင်ဆွေးနွေးမှုတွေလုပ်ပေးဖို့လိုအပ်တယ်လို့လည်းသူတို့ကပြောဆိုကြပါတယ်။ရိုက်တာသတင်းဆောင်မကိုအခြေခံပြီးကိုညင်းညံ့ကပြောပြပါလိမ့်မယ်ရှင်။ဦးအောင်မျိုးကျော်နဲ့အဖွဲ့ဟာပြီးခဲ့တဲ့ဧပြီလကတည်းကကွာရန်တင်းစင်တာတွေရဲ့အပြင်ဘက်ကနေအတန်းချဲဆက်တွေနဲ့အပိစကားလိုက်လံပြောကြားနေတာပါအဲ့တော့အခုကိုဗစ်ဖြစ်လာတဲ့အခါကျတော့ကိုဗစ် -19 ကပ်ရောဂါကြီးပထမလှိုင်းတွေကဆက်ဖြစ်တဲ့အခါမှာဒီကွာရန်တင်းစင်တာတွေဖွင့်လိုက်တယ်ဒီကွာရန်တင်းစင်တာတွေမှာကျွန်တော်တို့လိုအပ်တဲ့သူတွေကကွာရန်တင်းဝင်ကြရတယ်နေကြရတယ်ပေါ့အဲ့ဒီအားတွေကိုကျွန်တော်တို့ကြိတ်လိုက်တဲ့အခါကျတော့ကျွန်တော်တို့ဒီအချင်းတော်ထဲမှာနေခဲ့စဉ်တုန်းကကျွန်တော်တို့စကားပြောဖို့ရှာတယ်အပြင်ကလူကိုအပြင်ဧည့်သည်ကိုမျှော်တယ်ထောင်ဝန်းစားမျှော်တယ်ဆိုတော့ဟိုစိတ်ခံစားခြင်းနဲ့လက်ရှိဒီကွာရန်တင်းစင်တာမှာနေရတဲ့သူတွေရဲ့စိတ်ခံစားခြင်းတွေကအတူတူလောက်ပဲဘာမှတိတ်မကွာလောက်ဘူးဆိုတာကျွန်တော်တို့သွားပြီးတော့တွေ့ရတယ်။ဦးအောင်မျိုးကျော်ဟာ1990ပြည့်နှစ်ကာလတွေအတွင်းကဒေါံဆန်းစုကြည်လွတ်မြောက်ဖို့တောင်းဆိုရင်း1990အချခံခဲ့ရတာပါ။နိုင်ငံရေးအကျဉ်းသားအများစုပါဝင်တဲ့သူတို့အဖွဲ့ဟာအဖွဲ့ဝင်အင်အား20လောက်နဲ့တနိုင်ငံလုံးကကွာရန်တင်းစင်တာတွေအခု80လောက်ကိုလှည့်လည်ဟောပြောခဲ့ပြီးပါပြီ။တပတ်ကိုပြင်းပြ10ခုလောက်သွားပါတယ်။ဒီကွာရန်တင်းစင်တာမှာနေရတဲ့အခါမှာစိတ်အလိုမချမှုတွေဖြစ်တယ်နောက်ဒီကျွန်တော်ထူးထူးခြားခြားသွားတွေ့တာဒီ volunteer တွေတဲမှာကိုဟိုတယောက်နဲ့တယောက်နောက်တာတောင်မှဟိုတီးမခံနိုင်တော့အောင်စိတ်ခံစားချက်တွေဖြစ်လာတာတွေ့ပထမပိုင်းကျွန်တော်တို့ဒီ quarantine ဝင်နေတဲ့သူတွေကိုဟောပြောပွဲလုပ်တယ်လို့ကြီးရွယ်ထားနေမယ်အဲ့ဒီဟာလေးကျွန်တော်တို့တွေ့လိုက်တဲ့အခါမှာကျွန်တော်တို့ volunteer တွေအတွက်ပါလုပ်ဖို့လိုတယ်ဆိုကျွန်တော် volunteer တွေက quarantine ဝင်နေရတဲ့သူတွေအတွက်ကိုကျွန်တော်တို့ဒီဟောပြောပွဲလေးကိုဟိုလုပ်ဖြစ်သွားတယ်ပေါ့နော်ဦးဆက်ယောဂါကြီးမဖြစ်ဖဲနဲ့ဒီစိတ်ပိုင်းဆိုင်ရာခံစားမှုတွေကြောင့်လူတွေတခုခုကိုဖြစ်သွားမှာ၄ကိုကိုကိုဟိုအဆုံးစီရင်သွားတာမျိုးတွေဒါမျိုးတွေကကျွန်တော်ကြားနေရတယ်ဟိုဒါတွေကတဖြည်းဖြည်းနဲ့ဒီတက်ပို့ပြီးတော့ဂိမ်းကနေများလာတယ်ဆိုရင်တော့ကျွန်တော်တို့ဟိုထိန်းရတဲ့တော်တော်ခက်လာခက်သွားနိုင်တာပေါ့ကိုရိုနာကာယယောဂါကာလအတွင်းစိတ်ကျန်းမာရေးဟာကိုရိုနာဗိုင်းရပ်စ်ကူးစက်တလို့ပဲစိုးရင်ရတဲ့အတွက်စောစောကုနိုင်ဖို့အရေးကြီးတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းတဦးရဲ့ဇနီးလက်ဖြစ်စိတ်ဝေဒနာတွေအတွက်အတိုင်းမင်ခံလည်းဖြစ်တဲ့ဒေါ်နှင်းပန်းအိမ်ကပြောပါတယ်ကီရင်းမှာနေထိုင်ပြီးကိုဗစ်ဖြစ်တဲ့လူတွေကလည်းဆင်းရဲမွဲတေမှုပြဿနာရဲ့ဖြစ်စည်းမှုတစ်ခုကိုဗစ်ကဖြစ်စည်းမှုတစ်ခုအဲဒီကိုဗစ်မှာမှကျမတို့တွေဟာအပြည့်အသားကောင်ဆိုပြီးအပျောခံရတဲ့ဖြစ်စည်းမှုတစ်ခုအဲ့တော့ကျမတို့၃ခလေပေါင်းတဲ့အခါမှာဖြစ်စည်းမှုဒေါသတွေခုနကကျမတို့စိတ်ဓာတ်ကျဆင်းမှုတွေစိတ်ဒဏ်ရာတွေခွဲခြားဆက်ဆံခံရတယ်ဆိုရဲခံစားမှုတွေအားလုံးစုပြုံသွားတဲ့အတွက်ကျမတို့နိုင်ငံကတော့ဒီစိတ်ဖိစီးမှုပြဿနာကောင်းဆလင်းအများကြီးလိုအပ်တယ်။ကာယောဂါကာလအစောပိုင်းမှာမြန်မာနိုင်ငံအတွင်းကူးစက်သူနှဲခဲ့ပေမဲ့လည်းအခုချိန်မှာတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရသူပေါင်း 38,000 ကျော်သွားပြီးသေဆုံးသူပေါင်း 900 ကျော်သွားပါပြီ။ပြီးခဲ့တဲ့အပတ်စည်ရင်းနေအရကွာရန်တင်းစင်တာတွေမှာအနည်းဆုံးနှစ်ပတ်နေထိုင်ရမဲ့သူက 5,100 ကျော်ရှိနေပါတယ်ခင်ဗျာ။